မင်္ဂလာပါရှင်လိုလတ်တရာရှာတာအာဖီမနက်ခင်းသတင်းတွေကိုစပြီးထုတ်လွှင့်ပေးပါရမရှင်ကမ္ဘာပံဖွံ့ဖြိုးရေးအစီအစဉ်ကဒေါ်လာတန်100နဲ့ရခိုင်ပြည်နယ်မြို့နယ်ရှင်းမြို့နယ်မှာဆောင်ရွက်မဲ့ဒေသဖွံ့ဖြိုးရေးလုပ်ငန်းတွေကိုအကြောင်းအမျိုးမျိုးကြောင့်လမ်းကြောင်းပြောင်းပြီးမလုပ်စေလို့ကြောင့်ကမ္ဘာပံကစီးပွားရေးပညာရှင် Mr. Muro Testaverde ကိုရခိုင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌဦးဆန်ကျော်လာကပြောကြားခဲ့ပါတယ်မနေ့ကရခိုင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌရုံးခန်းမှာတွေ့ဆုံစဉ်မှာပြောခဲ့တာပါ ရခိုင်ပြည်နယ်မှာဒေသတွင်းဖြစ်ပေါ်နေတဲ့မတည်ငြိမ်မှုတွေကြောင့်ကမ္ဘာပံရဲ့ဖွံ့ဖြိုးရေးအစီအစဉ်ကိုပြန်ပြီးရုပ်သိမ်းတာဒေသပြောင်းပြီးဆောင်ရွက်တာတွေဖြစ်ပေါ်လာမှာကိုစိုးရိမ်မိတယ်လို့ဦးဆန်ကျော်လာကပြောခဲ့ပါတယ်ကမ္ဘာပံအနေနဲ့ရခိုင်ပြည်နယ်မြို့နယ်ရှင်းမြို့နယ်မှာဒေသဖွံ့ဖြိုးရေးလုပ်ငန်းဆောင်ရွက်ဖို့ကနက်ဦးရွေးချယ်ပြီးဒေါ်လာ100တရာနဲ့စီး
20 match la cha ma pi si nai mae a chang le ko twe song swin ni khe cha le lo ti ya ba de shin yakai pi ne ma yauk ni de kula tamak ga lu da chin sa na mu san ya lat thaw thwin twi yin mu ne a yei bo ke se tong pyein yi san ya dutiya hni nai yin mu miss arsula mula ha yakai si be dukha de ri ne twe kwe ma ya ke bu lo un ocha ga pyo ba de Miss Mula ha yakhan pi ne atwin ga lu da chin sa na mu kaisa yet twe ko min myan song zat mu atwet me la 12 ye ni ga sit twe myo ko yauk shi ni da ba tu ha win ji chou u nyi pu u saung ne pi ne aso ya ta win shi tu re ne ma ne ga twe song ke da lo sit twe myo da bai ke sei sakhan ko twa yauk pi lo muslim dukha de re ne twe song ke ba de tam mro ne e ro ye tai pwe re cha ni ye sun khwa chwe pi cha ya de dukha de re ne twe song chin ke bi me aso ya ga khwe ma pyu ke bu lo un ocha ye myama win nan ga ni ta sin တရင်နောက် တွေ ကို ပြော ဆို ခဲ့ တာ ပါ မြန်မာ အစိုးရ ကို ကြို တင် တင် ပြ ခဲ့ ပြီမဲ့ လုံခြုံ ရေး ကို အကြောင်း ပြ တာ ကြောင့် တွေး ဆုံ ခွင့် မ ပြု ခဲ့ တာ လို့ လည်း ဆို ပါတယ် ဒီ အခြေအနေ တွေ နဲ့ ပတ်သက် လို့ ခရီး စဉ် ပြီး ဆုံး တဲ့ အခါ သတင်း ထုတ် ပြန် သွား မယ် လို့ လည်း ပြော ပါတယ် ရှင် ရခိုင် ပြည်နယ် ရသေး တော် မြို့ နယ် မှာ တမရော က တန် တရား နဲ့ ဖမ်း ဆီး စစ် ဆေး နေ တဲ့ ကြောက် တဲ ရွာ သား တွေ တဲ က နောက် ဆုံး လက်ကျန် 22 ယောက် ကို မနေ့ က ပြန် လွတ် ပေး လိုက် ကြောင်း တမရော သတင်း မှ ပြန် ကြား ရေး အဖွဲ့ က ဗိုလ်မှူး ချုပ် ဇော်မင်း ထွန်း က ပြော ပါတယ် အေအေနဲ့ပတ်သက်မှုမရှိရင်ပြန်လွတ်ပေးမယ်ဆိုတဲ့အတိုင်းလွတ်ပေးခဲ့တာကြောင့်ထိမ့်သိမ်းသားသူတွေမကြံတော့ဘူးလို့လည်းပြောပါရယ်။ကြောက်တဲရွာသား၂ခုနှစ်ဆက်၅ဦးကိုအေဘီလ၃၀ရက်နေ့မှာစတင်ဖမ်းဆီးစစ်ဆေးခဲ့တာပါ။ဖမ်းဆီးစစ်ဆေးခဲ့သူတွေထဲကချက်ဦးကိုတော့ဥပဒေအရအရေးယူဖို့ပြီးခဲ့တဲ့တစ်ပတ်ထဲမှာပဲရဲစခန်းကိုလွှဲပြောင်းပေးခဲ့တယ်လို့နောက်ထပ်နှစ်ဦးက
ဒီနေ့ကတော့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 
ှုတွေဇက်တိုက်ဖြစ်နေတာနဲ့ပတ်သက်ပြီးတော့အမေရိကန်နိုင်ငံရောက်ရခိုင်မျိုးနွယ်စုတိုင်းရင်းသားတွေဟာမနေ့ကဝါရှင်တန် DC မြို့မြန်မာတန်ရုံးရှိမှာဆန္ဒပြခဲ့ကြပါတယ်။အခုလအတွင်းရခိုင်ပြည်နယ်မှာဖြစ်ပွားနေတဲ့စစ်ရေးပြိပခါတွေအတွင်းမှာမြန်မာစစ်တပ်ရဲ့ဥပဒေမဲ့တပ်ဖြတ်မှုတွေကိုဆန္ဒပြသူတွေကကန့်ကွက်ရှုတ်ချခဲ့ကြပါတယ်။စစ်တပ်ကထိမ့်သိမ်းထားစဉ်အတွင်းမှာတေဆုံးခဲ့တဲ့ကြောက်တန်းရွာသား6ဦးနဲ့လက်ကာရွာသား3ဦးတို့အတွက်ဘုဒ္ဓဘာသာထုံးစံအတိုင်းတရဂုံတင်အမျှပေးဝေခဲ့ကြပါတယ်။မြန်မာစစ်တပ်နဲ့အစိုးရအနေနဲ့ရခိုင်ပြည်နယ်ကပြည်ပခါတွေအတွင်းမှာအရသားတွေထိခိုက်မှုမရှိအောင်အကာအကွယ်ပေးဖို့ရခိုင်တိုင်းရင်းသားစစ်ဘေးဒုက္ခသည်တွေကိုထိထိရောက်ရောက်အကူအညီပေးဖို့နဲ့အကူအညီပေးမဲ့နိုင်ငံတကာအဖွဲ့အစည်းတွေကိုလည်းခွင့်ပြုပေးဖို့စတဲ့အချက်တွေကိုဆန္ဒပြသူတွေကမြန်မာအစိုးရကိုတောင်းဆိုခဲ့ကြပါတယ်ရှင်။ရခိုင်ပြည်နယ်ကနေဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးသွားသူတွေကပြန်လည်ဝင်ရောက်လာတဲ့အတူ200နီးပါးရှိပြီလို့ကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောလိုက်ပါတယ်။နေပြည်တော်မှာမနေ့ကကျင်းပတဲ့အစိုးရ၃နှစ်တာကာလဆောင်ရွက်ချက်သတင်းစာရှင်းလင်းပွဲမှာဒေါက်တာဝင်းမြတ်အေးကပြောခဲ့တာပါ။နှစ်နိုင်ငံအစိုးရသဘောတူညီထားတဲ့တရားဝင်လမ်းကြောင်းကနေဝင်ရောက်လာတာမဟုတ်ဘဲနဲ့သူတို့အစီအစဉ်နဲ့သူတို့ပြန်လည်ဝင်ရောက်လာပြီးသက်ဆိုင်ရာအဖွဲ့အစည်းတွေကိုအကြောင်းကြားခဲ့တာလို့သိရပါဗျ။ပြန်ဝင်လာသူတွေကိုစစ်စစ်ပြီးအာဆာအကြမ်းဖက်အဖွဲ့နဲ့ပတ်သက်မှုမရှိသူတွေအစိုးရသတ်မှတ်ချက်တွေနဲ့ကိုက်ညီသူတွေကိုမူလနေရက်တွေမှာပြန်လည်နေထိုင်နိုင်ဖို့အစိုးရကဆောင်ရွက်ပေးခဲ့တယ်လို့ဒေါက်တာဝင်းမြတ်အေးကပြောပါဗျ။ဘင်္ဂလားဒေ့ရှ်ရောက်ဒုက္ခသည်တွေကိုပြန်လည်လက်ခံဖို့မြန်မာနိုင်ငံအနေနဲ့အစဉ်သစ်ဖြစ်နေပြီဖြစ်ကြောင်းနဲ့အဲ့ဒီချက်ကိုအာဆီယံအဖွဲ့အနေနဲ့လည်းထောက်ခံချက်ပေးထားတယ်လို့လည်းဒေါက်တာဝင်းမြတ်အေးကပြောပါရရှင်။တရင်းမီဒီယာတွေနဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူတွေကိုတမရော်ကတရားစွဲထားတဲ့အပေါ်အတန်အဖွဲ့ကစန့်ကျင်လှုပ်ရှားသွားမယ်လို့သိရပါဗျ။တမရော်ကစွဲဆိုထားတဲ့အမှုတွေကိုအ мян ဆုံးပြန်ရုပ်သိမ်းပေးတောင်းဆိုတဲ့အိတ်ဖွင့်ပေးစာတစ်စောင်ကိုဒီကနေ့ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကိုပေးပို့သွားမယ်လို့အတန်အဖွဲ့ဒါရိုက်တာမောင်ဆောင်ခါက RFA ကိုပြောပါရယ်။ဒါအပြင်မေလ18ရက်နေ့ကစပြီးတော့
တရားစွဲဆိုခံထားရသူတွေရဲ့ယုံကြည်တွေကိုဝန်းရံတဲ့အနေနဲ့တမ်တော်ရဲ့တရားစွဲဆိုမှုတွေပြန်လဲရုပ်သိမ်းပေးစာရန်ပါအပြာရောင်တီရှပ်တွေကိုဝစ်စင်တဲ့လှူရှားမှုကိုလည်းဆောင်ရွက်သွားမယ်လို့ဆိုပါတယ်။တရားမျှတမှုမရှိတဲ့ဥပဒေတွေပြင်ဆင်ပေးဖို့တောင်းဆိုတဲ့စာတွေကိုလည်းသက်ဆိုင်ရာလွှတ်တော်ကိုယ်စားလှယ်တွေနဲ့ကော်မတီတွေကိုမေလ15ရက်နေ့မှာပေးဖို့သွားမယ်လို့လည်းသိရပါတယ်ရှ
ဒီကျွာလေရင်ရှေ့ဘင်းချမရတဲ့အတွက်နောက်ဘင်းနဲ့မန္တလေးလေစိတ်ကိုမေလာစနေရနေ့မနက်ပိုင်းကစဉ်သက်ခဲ့တဲ့ဖြစ်ရပြီးဒီမှာတန်းဟာနိုင်ငံတကာသတင်းမီဒီယာတွေမှာနေရာယူဖော်ပြနေတဲ့သတင်းသဘောဖြစ်ခဲ့ပါတယ်။ဒီလေရင်ကိုဥဆောက်ပြန်တန်းခဲ့သူကတော့လေရင်မှုဦးမြတ်မိုးအောင်ဖြစ်ပါတယ်။လေရင်မှာခရီးတဲ့နဲ့လေရင်အမှုတန်း89ဦးလိုက်ပါခဲ့ကြတာပါ။လေရင်ရှေ့ဘင်းချမရ
ရှိပင်ကိုချမှတ်ရတဲ့အစုံအမြင့်ပေ 4,800 လောက်ကနေအင်ဂျင်ဆက်ရပ်ပြီးနောက်ဘေးနဲ့မန်းလေးလေယာဉ်ဝင်ကိုအောင်အောင်မြင်မြင်ဆင်းသက်ခဲ့တယ်လို့ခီးတယ်တွေတယောက်မှထိခိုက်ဒဏ်ရာမရအောင်လေယာဉ်မှူးနဲ့လေယာဉ်အမှုရန်တွေကခီးတယ်တွေကိုစနစ်တကျဆင်းခိုင်းခဲ့တဲ့ဗီဒီယိုမှတ်တမ်းကိုနိုင်ငံတကာသတင်းမီဒီယာတွေမှာကြားသခဲ့ပါတယ်ရှင်။ထိုင်းမြန်မာနယ်စပ်တာချီလေးမြို့မှာတရားမဝင်အွန်လိုင်းလောင်းကစားလုပ်ငန်းလုပ်ကိုင်နေတဲ့တရုတ်နိုင်ငံသား300ကျော်ကိုမနေ့ကဖမ်းဆီးခဲ့ပြီးအဲ့ဒီထဲကတရုတ်နိုင်ငံသား200နီးပါးဟာတရားမဝင်နေထိုင်သူတွေဖြစ်တယ်လို့တာချီလေးရဲတပ်ဖွဲ့ရဲယာရှိတူက RFA ကိုပြောပါရယ်။လူဝင်မှုကြီးကြပ်ရေးအဖွဲ့မြို့နယ်နဲ့ခရိုင်ပူးပေါင်းရဲတပ်ဖွဲ့တွေဟာတာချီလေးမြို့ဝင်းချောင်ရက်ကွက်နဲ့ရန်အောင်မြေရက်ကွက်နေရာ3နေရာကိုရှောင်းတခင်ဝင်ရောက်စစ်ဆေးရှာဖွေရမှာတရားမဝင်နေထိုင်တဲ့တရုတ်နိုင်ငံသား200နီးပါးလောင်ကစားလုပ်ငန်းမှာအသုံးပြုနေတဲ့တယ်လီဖုန်းအလုံး900ကျော်ကွန်ပျူတာ M22 rifle တနက်3လက်ကြီးစံမဂဇင်းဘူး12ဘူးကြီးအတောင့်300ကျော်ကြီးကအင်ဂျီစကားပြောစက်နဲ့မွေးရဆေးပြားတချို့ကိုတွေ့ရှိခဲ့တယ်လို့ဆိုပါရယ်ဒီလောင်ကစားလုပ်ငန်းမှာပါဝင်ပတ်သက်နေတဲ့မြန်မာနိုင်ငံသားတွေနဲ့တရားမဝင်နေထိုင်နေတဲ့တရုတ်နိုင်ငံသားတွေကိုဥပဒေနဲ့အညီဆက်လက်အရေးယူဆောင်ရွက်နိုင်ဖို့စစ်ဆေးနေတယ်လို့တာချီလေးရဲတပ်ဖွဲ့ရဲယာရှိတူကပြောပါရယ်ရှင်ဒီနေ့မနက်ခင်းသတင်းတွေကတော့ဒီလောက်ပါပဲရှင်။ RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မဇူလိုင်မျိုးပါ။